လူတွေနေစဉ်လုံနေနေစဉ်တွေးနေစဉ်ပြောနေစဉ်လုံနေတဲ့အထက်မှာကိုယ့်ကိုယ်ဒုက္ခရောက်အောင်လုံမိတွေးမိပြောမိလုံမိနေတတ်တယ်ပေါ့တိုးတော့သိလားဆိုမသိဘူးကောင်းနေထင်လို့လုံကြတာပဲလူတိုင်းလူတိုင်းလုံရတစ်ခုဟာကိုယ့်ကိုယ်ဒုက္ခရောက်စေမဲ့အရာတစ်ခုဖြစ်တယ်ဥပမာမယ်လူမအခြေခံအဖြစ်စီကြောယောဂရှိတယ်သူတို့ယောဂရှိတယ်သို့တော်စီကြောယောဂရှိတာကိုစီကြောတက်နေမှမသိကြိုက်တာကိုအချိုးလေးကြီးပဲဖိကန်စားလို့ရှင်တီတူဟာဒုက္ခရောက်သွားတာအဲ့တော့ကိုလုတ်တဲ့အလုပ်ကကိုဒုက္ခရောက်အောင်တွန်းပို့လိုက်တာဆိုအဲ့ဒါမျိုးဆိုလို့ရုပ်ပိုင်းဆိုင်ရာမှာကိုယ်မတည့်တဲ့အစားအစာဟာကိုယ်ဒုက္ခရောက်အောင်တွန်းပို့ခြင်းပဲဖြစ်တယ်။ထို့တူပဲလူတွေတတိမထားမိတဲ့စိတ်ပိုင်းဆိုင်ရာတွေကလည်းကိုယ်ဒုက္ခရောက်အောင်တွန်းပို့တတ်တယ်။အဲ့ဒီတွန်းပို့တဲ့ဟာတွေကိုသိဖို့လိုတယ်ပေါ့နော်။အဓိကအပြင်ပြောရမယ်ဆိုလို့ရှိရင်လူတိုင်းလူတိုင်းမှာဘသူရဲ့လို့မဟုတ်လူတိုင်းလူတိုင်းမှာအမုန်းတရားကိုအခြေခံပြီးတော့ဖြစ်ပေါ်တတ်တဲ့ဣတနဲ့မစ္စရိယလို့ခေါ်တယ်။အဲ့ဒါကိုထူသတိထားရမှာဖြစ်တယ်။ဣတဆိုတာကိုယ်နဲ့အတူနေတဲ့ထဲကကိုယ်တည်းသာသွားရင်စိတ်ထဲမှာမကြည်မနှံ့မနာလိုလိုဒုက္ခရောက်အောင်လှုပ်ချင်တဲ့စိတ်မျိုးတွေကိုဣတလို့ခေါ်တယ်။ခုခေတ်စကားနဲ့ပြောရင်ချင်းထဲတဲ့ခေါ်တော့ပေါ့နော်။လူတရားဒုက္ခရောက်အောင်လှုပ်လိုက်တာအဲ့ဒါမနာလို့စိတ်နဲ့လို့တာခေါ်တယ်။အဲ့ဒီစိတ်တဲ့မျိုးဟာသူများကိုသာဒုက္ခပေးတာမဟုတ်ဘူး။တကယ်အဓိကဒုက္ခပေးမှာတော့ကိုယ့်ကိုယ်ကိုပြန်ပြီးတော့ဒုက္ခပေးတာ။ဘာနဲ့ဥပမာတူတော့ဆိုရင်မိခဲကိုကင်ပြီးတော့သူများကိုပြစ်တဲ့လူနဲ့အလားတန်တူတယ်။မိခဲကိုကင်လိုက်ရင်ကိုဟာအရင်ပူမှာပဲဖြစ်တယ်။ဟိုတစ်ဖက်သားကမိခဲသူ့ကိုထိကြမှာထိမယ်။ကင်တဲ့လူကိုအရင်လောင်ချင်းခံရမှာပဲဖြစ်တယ်။ဥပမာတချို့တော့အလိုပေးတော့စင်မစင်တုံးနဲ့ကောက်ပေါက်တလို့မစင်တုံးဟာကင်လိုက်တဲ့လူကိုပထမညစ်ပေးပြီးအနံ့ဆိုးစေတယ်။ကိုပြစ်လိုက်တဲ့လူကထိကြမှာလည်းထိမယ်နော်။ကို့မှာတော့ထိသွားပြီလို့တို့ဆိုလို့ပေါ့နော်။အဲ့တော့ကိုယ်ရင်ထဲမှာဖြစ်သွားတဲ့ဣတ္တာဆိုအင်္ဂလိပ်လိုတော့ jealousy လို့ခေါ်တဲ့အရာပေါ့နော်ဒိဗေကတော့ပရတံပတိဥတုယနာလက္ခဏာသူတို့ကတိုးတက်သွားတာကိုမကြိုက်တာမနာလို့မရှုစိတ်ဘူးဆိုရင်လူအတိုင်းဝိုင်းထဲမှာအဲ့ဒီတရားဟာအလွန်ဆိုးတာဖြစ်လို့ကိုယ်ရင်ထဲမှာဒါမဖြစ်အောင်လုပ်ရမှာဖြစ်တယ်ဖြစ်ချင်းကြောင့်လည်းဘာမှအကျိုးမရှိဘူးအဖြေလည်းမဟုတ်ဘူးမနာလို့မရှုစိတ်ဖြစ်နေခြင်းဟာအကြောင်းအကောင်းနဲ့ကောင်းတဲ့ဘက်ကိုမပို့နိုင်ဘူးသူ့ရဲ့နောက်ကပါလိုက်လာတော့ဆိုရင်ဒေါသဆိုတဲ့အမုန်းတရားသူဟာဒေါသဆိုတဲ့အမုန်းတရားနဲ့တွဲဖက်ပြီးတော့လာတာဖြစ်တယ်ဒါကြောင့်မို့အမုန်းတရားရဲ့လွှမ်းမိုးမှုမသိမှုဆိုတဲ့မောဟရဲ့လွှမ်းမိုးမှုကြောင့်လူတွေဟာချင်းချင်းဖြစ်နေကြတာဖြစ်တယ်